Hello အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့သူရပါဒီနေ့မှာတော့ classic code တွေကို modern classic ဖြစ်ပြောင်းပြမှာပဲဖြစ်ပါတာခင်ဗျာအဲ့ဒီ code လေးကတော့ butterfly gin fit ပဲဖြစ်ပါတာခင်ဗျာပါဝင်မဲ့ပစ္စည်းလေးတွေကတော့ gin white butterfly fit tea simple sour lemon juice soda water တို့ပဲဖြစ်ပါတာခင်ဗျာ okay ဗီဒီယိုလေးကိုစလိုက်ရအောင်gin 45 ml ထည့်ပါမယ်simple sour 10 ml ထည့်ပါမယ် lemon juice 20 ml ထည့်ပါမယ် butterfly peach tea 20 ml ထည့်ပါမယ် white 20 ml ထည့်ပါမယ် okay dry shake လေးချိန်လိုက်ရအောင်soda လေးအပ်ပါမယ် garnish လေးထည့်ပါမယ်ဒါလေးကတော့ classic code တွေကို modern classic ဖြစ်ပြောင်းလာတဲ့ butterfly gin fit cocktail လေးပဲဖြစ်ပါတာခင်ဗျာ cheersတိတော့ cocktail လေးတွေကိုလည်းအများတန်း review လုပ်ပြပေးသွားမှာဖြစ်တော့တဲ့ကြောင့် Joy of Food page လေးကို like and follow လုပ်ပေးကြဖို့မြင်တာရက်ခံပါတယ်ခင်ဗျာ okay ဗီဒီယိုလေးကတော့ဒီလောက်ပါခင်ဗျာနောက်ဗီဒီယိုမှာပြန်တွေ့ကြရအောင်